ဒီနေ့ကျွန်တော်တို့ပြောပြမယ့်စကားကတော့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 ဒီနေ့ကျွန်တော်တို့ပြောပြမယ့်စကားကတ
ကျောင်းစီကအသက်68နှစ်မကျော်သေးတဲ့စစ်မှုထမ်းအားလုံးစစ်မှုပြန်ထမ်းရမယ်ဆိုတဲ့အမိန့်ညွှန်ကြားချက်ကိုလျော့ဝဲထုတ်ပြန်ထားကြောင်းစီရီယံဘိုးကြီးစင်ယောကပြောဆိုရလို့တင်ပြရှိပါတယ်ရှင်အကြမ်းဖက်စစ်တပ်မှာမိမိဆန္ဒအလျောက်တော်၎င်းအငြင်းစားပင်စင်ရပြီးတော်၎င်းနောက်ထပ်သာသူတွေဟာအသက်68နှစ်အထိမကျော်လွန်သေးရင်စစ်မှုပြန်ထမ်းရမှာဖြစ်ကြောင်းစစ်မှုထမ်းရမယ်အမိန့်စာကိုစစ်ကော
ပါတယ်မနေ့ကျွန်တော်ထွက်လာရသူတွေကိုအတင်းဥပဒေထုတ်ပြီးစင့်ခေါ်ခြင်းဖြစ်ပါတယ်အရင်ကလူတက်စုဥပဒေအရလူငယ်တွေဒါထွက်ပြေးကြရတာအခုတော့သူတို့အလှည့်ပေါ်လက်ရှိခံစားခွင့်ကိုအရှုံးခံပြီးပြေးလိမ့်မယ်ပြလို့စီဒီအမ်ဘိုးကြီးစင်ယောက်ကပြောကြပါတယ်စစ်မှုထမ်းဟောင်းနေအနေနဲ့စစ်တပ်မှာအနည်းဆုံးအချိန်ပြေးတုံးနှစ်ကနေ၅နှစ်အထိတာဝန်ထမ်းဆောင်ရမှာဖြစ်ပြီး၅နှစ်အထက်ပ
ဒီနေ့ရှားစစ်စင်ရေးတာဝန်ထမ်းဆောင်ရမှာဖြစ်ပြီးအသက်59ဆနှစ်ကနေအသက်68ခုနှစ်ကြာဆိုရင်တမရတာနာချုပ်တွေစစ်စင်ရေးခြေကုပ်စခန်းနေနဲ့နေရာလုံးကြောင့်ရေးတာဝန်နေထမ်းဆောင်ရမှာဖြစ်တဲ့လူတရားပါတယ်တခုထူးဆန်းတာကအာနာမသိငယ်အထိအသက်50ဆိုစစ်စင်ရေးတာဝန်မလိုက်ခိုင်းပါဘူးအသက်58ခုအထိချမဲ့မျိုးရှိတဲ့တမပြောင်းခိုင်းတာဗျ အခုကအသက်65နှစ်အထိစစ်မှုထမ်းရမယ်ဆိုတော့စစ်တပ်ရဲ့ဝင်မိသူမှန်သမျှအရှင်ထွက်ထွက်ခွင့်မပေးလိုက်တဲ့သဘောပြလို့စီဒီအမ်ဗိုလ်ကြီးစင်ရောကဆိုပါတယ်။ဒါအပြင်စစ်မှုထမ်းဖို့စင့်ခေါ်တဲ့အကြောင်းကြားစာရပြီးတရင်မပို့တဲ့စစ်မှုထမ်းအောင်တွေရဲ့အငိမ့်စားအကျိုးခံစားခွင့်တွေကိုဆိုင်းငံ့ထားမှာဖြစ်ကြောင်းအကြံဖက်စစ်တပ်ရဲ့ဥပဒေဟာသူတို့ဗဇက်ကလာတာဖြစ်ပြီးအခုဥပဒေဟာ
ကျွန်တော်တို့ကလည်းစကံကိုမတိုက်ခိုက်မသိမ်းပိုက်ခင်မှာစစ်ကောင်စီတပ်ဖွဲ့ကအလံဖြူထောင်းကတော်လိုင်းဘူပေါင်းတပ်ဖွဲ့တွေကိုလိန်ညာခေါ်ခဲ့ပြီးပြစ်ခတ်ခဲ့လို့တော်လိုင်းတပ်ဖွဲ့တချို့ကြာဆုံးထိခိုက်ဒဏ်ရာရခဲ့တယ်လို့ ကိုလူတွေနှစ်ယောက်အရင်တက်သွားတော့စစ်ကောင်စီတပ်ကနေပြစ်တာတယောက်ကြတယောက်ဒဏ်ရာရတယ်နောက်ထပ်နှစ်ယောက်ထပ်တက်တော့ထပ်ကြွားရတယ်လို့ဖာပေါ်မျိုးကKNNA အရာရှိတအူကပြောပါတယ်ကိုလူတွေကိုလိန်ညာခေါ်ပြီးပြစ်တော့24ရက်နေမှာပဲ430စခန်းကိုစတိုက်တယ်25ရက်နေကြမှာအပိတက်တိမ့်မိုင်းနိုင်ခဲ့တယ်လို့သူကပြောပါတယ်430စခန်းတိမ့်တိုက်ပွဲပါဝင်တော်လိုင်းပူပေါင်းတသား၄ဦးကြတယ်လို့ဆိုပါတယ်အဲ့ဒ
Taikai-Tai-Mai-Yama, KNNA-U-Sang-B, Kayan National Defense Organization, KNDO, Burma People Liberation Army, PPLA, People Defense Force, PDF Net, 4 for Federal Democracy, FFD, Sare, Mahamay Bubang Tapwari, Pawin Sinoy Kebare, Lea Tong Salisa Gangu, Tolayi Bubang Tapwari Ga, Apita Taikai Tehba Lai Pina, Kayan Yoda Alan Luen Tu Kebare, Kamaya Lea Tong Saliha, Kayan Dine Pabo Mune, Wimo Atama Tishi Bare, Leshi Achema, Pabo Mune Ga, Sikangsu Tesakan, Tayan Sangane, Tayan Lea Tong Salisa Gangu, Tolayi Tapwari Ga, Apita Tain Pai Shinan Nai Kebi, Tayan Tawalis and Nisakanguro, Apita Machine 90 Bulu Tiabare, Pabo Chisai Sekongi Tayan Tapuriha, Tayan Saku, Tongalize, Tongalize Dip, Dea Dosali, Tawalis and Nene, Pua Gonu Pedelu, the Dayashi Varishan. Now the end of Bonine, Shambi name now buying Kokaimune, Napaka Tiwa, Sisin Igashi, Kachinula Yetamro Kian Yevorigo, Kokan Tamro, MMDEE Yevoriga, Ea Dom Lawine Adre. KKR did not be Lemuya Shibi Pitam, KIA the Dame Pianjayi Tana, Tawinka, Bumuji Nobuka, Bure Lutin Yashi Varishan.
အေဘီလာ26ရက်နေ့နေ့လေကနံပါတ်က16ရက်မှာတာဝန်ကျနေတယ်ခရိုင်တပ်ဖွဲ့ဝင်တချို့ကိုအမ်အန်ဒီအေတပ်ဖွဲ့ဝင်တွေကအင်အားလုံးရင်းနဲ့လောင်ဝိုင်းပြီးရဲဘော်တချို့ကိုထိုးကြိတ်ကန်ကြောက်ကတနက်ပြပောက်ခဲ့တယ်လို့တက်ကချင်ဆက်စတိတ်မီဒီယာကဖော်ပြပါတယ်အဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးဗိုလ်မှူးကြီးနော်ဘူးကိုမနေ့ကအေဘီလာ29ရက်နေ့ရက်မိမြန်ခဲ့ရပြည်လဲပြီးလို့ဒ
MND Majadi Migale, Kokanshi, Kiai Sasan Yongu, Tang Tamro, Tianaliga, Peshabu, Piosula, Pisan, Shikabi, Eri Dongale, Napani, Pile Mujashi Kerelu, Kachin, say it in Yetanga, Tadena Shibarishin. Now the end of Nine, Yangonai, Mingalado Mune, Taujan, Kamaya, the Yacha of the Yenshi, Sitta Sasan Yikegu, Bine Taikai Mu, Sitta Paga Tikai Mushi Nainzao. ရန်ကုန်မြို့ပြပျောက်ကြားတပ်ဖွဲ့တာဝန်ရှိသူတဦးကပြောဆိုရလို့တတင်းရရှိပါရခြင်း။ဧပြီလ၂၉ရက်နေ့ညနေ၆နာရီ၄၀မိနစ်အချိန်မင်္ဂလာတော်မြို့နယ်ရှိချင်းမြတ်တရင်ခမာယာတရားချောက်အမတ်နှစ်ဂိတ်ရှိမူရီတောက်စားနေတဲ့စစ်သားတွေကိုအနောက်ပိုင်းခရိုင်ပကပအခွဲရန်ကုန်အာမီ ဝိုင်းကြီးအေတို့ပူပေါင်းပြီးပြည်အမည်အဝေးထိန်မိုင်းနဲ့ထိထိရောက်ရောက်တိုက်ခိုက်နိုင်ခဲ့ကြောင်းတိုက်ခိုက်မှုကြောင့်လုံခြုံရေးယူထားတဲ့စစ်သားတွေထိခိုက်မှုရှိကြောင်းသိရပါတယ်။မနေ့ကညခုနှစ်နာရီဝန်းကျင်လောက်မှာတရားချောက်တပ်ဖက်ကပောက်ကွဲတံတစ်ချက်တို့ကြားလိုက်ရတယ်။ပောက်ကွဲမှုဖြစ်တာတော့မှန်တယ်။ထိခိုက်မှုရှိမရှိတော့မသိပါဘူး။ဒီဘက်မှာအဲ့ဒီလိုပောက်ကွဲတံကြားရင်မထွက်တာကပို
song, Jinya Tare Lu, the Tenya Shivarishan. Now song to end about Nine. Can you mute on see young KNU and Nine? Do you at the poep today? KN and Nine, PDF Bubam Tatigani. Now remove Jenanga, Sikamsi Kalaya Niakuna Sangaku. Then you carry a Nita, Sikamsi Yaku, Chimon Yitra. Adiga Tara Pianine Lu, Kayan de da, maybe see it on the day. The Tenyan Mutanga, the Tenya Shivarishan. Dear to a Sikamsi, the Nani Nampuane. တယင်းတုံးခုကိုပါအချင်းယူပြီးတိုက်ခိုက်ချေမုံတည်ယူခဲ့တာဖြစ်တယ်လို့ပြောပါတယ်။ညောင်ရီမျိုးနဲ့ထိုင်းမြန်မာဂိမ်းတစ်ခုစလုံးကိုထိန်းချုပ်ဖို့ဆိုတာစစ်ကောင်စီကလေကြောင်းကနေတံမြန်တိုက်ခိုက်ခဲ့ရင်လူတို့နဲ့ကုန်သွယ်ရေးကိုထိခိုက်နိုင်မှာဖြစ်လို့ KNU အနေနဲ့ငကိုကလေးကထိန်းချုပ်ဖို့အစီအစဉ်ရှိဖို့မရဘူးလို့ဆိုပါတယ်။ထိုင်းကနေကုန်သွယ်ဝင်ရောက်လာတဲ့ကားတွေကိုတင်ငန်
Myanmar address, ကောင်းကြီးရဲ့အောင်စရာစစ်ကြောင်းဒေါနာတောင်နှံကိုဖျက်ကျော်လိုက်ဖြစ်ဖြစ်ဖျက်မကျော်နိုင်အောင်ဖြစ်ဖြစ်ဂျာပြတိုက်ခိုက်ဖို့ကိုလည်းKNU ကအသေးစားစီမံထားပုံများပါတယ်စစ်ကောင်စီတပ်ကအာရှလမ်းမအတိုင်းတပ်ဖို့ကလည်းမြေပြိုထားတဲ့နေရာတချို့ကကြီးမားတဲ့အတွက်စစ်တပ်ဂျီအီတပ်ကတရားထိုးကားတွေပြင်ဆင်ဖို့ဆိုတာကလည်းခက်ခဲရှိနိုင်ပါတယ်ဘယ်လိုပဲဖြစ်ဖြစ်ကော့ကရိတ်တင်ငန်း
င်းရင်းမြစ်ကတုံ့တက်ထားပါရှင်။